အားလုံးပဲမင်္ဂလာပါခင်ဗျာ Tomorrow Channel မှာဒီနေ့တင်ဆက်မဲ့ဗီဒီယိုလေးကတော့ပထမအဆုံးကျွန်တော်တို့ရဲ့ PDF file ဒီကွန်ပျူတာထဲမှာထည့်ထားပါဗောနော်အဲ့တော့ PDF စာအုပ်လေးကျွန်တော်တို့ home ဒီမှာကြည့်မယ်ဆိုရင်လည်းဒီမှာဗောနော်ဒီမှာ PDF နော် type of file မျိုးစားမှာ PDF file ဖြစ်ပါတယ်ဗောနော်ပြီးတော့ကျွန်တော်တို့ဒီ Adobe Acrobat Pro လေးကို software install လုပ်ထားဖို့လိုတယ်ဒါကတော့ကျွန်တော်တစ်ခါဖွင့်ထားပြီးသားဆိုအမှပြရတယ်ပထမစဖွင့်မှဆိုရင်ဒီမှာ file နဲ့ open နဲ့ကနေပြီးတော့စာအုပ် file လေးကိုလာဖွင့်ပေးရမှာဖြစ်ပါတယ်အဲ့တော့စာအုပ် file ဒီလိုလေးရောက်လာတဲ့ဟာလေးကိုကျွန်တော်တို့ကဒါ PDF file ကိုကျွန်တော်တို့ရဲ့ Adobe Acrobat Pro DC ထဲမှာဖွင့်ဖတ်တဲ့အနေထားလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က file tab ထည့်နေဒီ export to Microsoft Word ပေါ့နော်ဒီ PDF စာအုပ်ကိုကျွန်တော်တို့က Microsoft Word စာအုပ်ဖြစ်ပြောင်းလဲမယ်ဆိုရင်ဒီနည်းလမ်းတိုင်းလာရမှာဖြစ်ပါတယ်ပေါ့နော်ဒီမှာတော့ကျွန်တော်တို့ဒီ file name မှာတော့ပထမအဆုံးကျွန်တော်တို့ဒီ PDF စာအုပ်ကို Word ပြောင်းမှာဖြစ်တဲ့အတွက် PDF to Word လို့ကျွန်တော်ထားလိုက်မယ်ပြီးတော့ရင်အောက်က save ဒီပုံစံပေါ့နော်ဘယ်လိုပုံစံ save မလဲဆိုတော့ work document ဆိုတာပဲရွေးထားမယ်ဒီပြီးတော့ဒီ view result ဆိုတဲ့ချက်ပေါက်လေး on ထားမယ်ဒါကတော့ချက်ချင်း export ထုတ်ပြရတဲ့ချက်ချင်းဖတ်တဲ့အနေထားပေါ့နော်ပြီးရင် setting တွေကဒီ set language ကိုတစ်ချက်ကြည့်ကြည့်အောင်ဒီ set language မှာကျတော့တူပေးထားတဲ့ဒီ language နဲ့ကျွန်တော်တို့ပြောင်းလို့ရတယ်ပေါ့နော်ဒီစာအုပ်ကိုဒါမဲ့ကျွန်တော်တို့ဒီ language ထဲကဒီ English US ကိုပဲအသုံးပြုပြပါမယ်ကျွန်တော်တို့ဗမာ font မတွေ့ပါဘူးကျွန်တော်ဒီဗမာ font တွေတွင်းအကုန်လုံးကိုကွန်ပျူတာထဲက font တွေတွင်းစမ်းကြည့်ပြီးတော့လောက်တာလည်းဒီမှာမပေါ်လာပါဘူးပြီးရင်ကျွန်တော်ဒီဟာကိုအင်္ဂလိပ်နဲ့ပဲရွေးပြီးတော့ okay နှိပ်ပြီးတော့ဒီ export ထုတ်ပြမယ်ပေါ့နော်ဒီ Adobe Acrobat Pro မှာဒီမြန်မာ font ထည့်နီးလောက်တတ်တဲ့လူရှိရင်လည်းဒီဗီဒီယိုအောက်မှာ comment ရေးသွားပါအောင်အဲ့တော့ဒီခုကျွန်တော်ဒီဟာကို export ထုတ်လိုက်ပြီပေါ့နော်အင်္ဂလိပ် font နဲ့ပဲရွေးပြီးတော့ export ထုတ်လိုက်ပြီပြီးတော့တဲ့ခါကျတော့ဒီချက်ချင်းဖွင့်ဖတ်တဲ့အနေထားပေါ့နော် view result ဒီစာအုပ်ကိုချက်ချင်းရောက်တယ်ဒါကတော့ Adobe Acrobat မှာစောစောဖတ်ထားတဲ့တခုက work ဖြစ်သွားတဲ့ file ပေါ့နော်ကျွန်တော်ဒီကောင် work ဖြစ်သွားတဲ့စာအုပ်မှာကြည့်လိုက်မှဆိုရင်တွေ့လား font တွေက US နဲ့ရွေးထားဖြစ်တဲ့အတွက်ဗမာစာတွေကပျောက်မမှန်တော့ဘူးပေါ့နော်အင်္ဂလိပ်စာတွေလည်းမမှန်တော့အဲ့တော့ဒီစာအုပ်ကို PDF file ကိုရေးထားတဲ့ပညာရှင်တွေကဒီဘာ font နဲ့ရေးရလဲတော့မသိဘူးပေါ့နော်အဲ့မှာဒီမှာလောက်ထားမမှန်ကုန်တော့ဘူးပေါ့နော်အဲ့တော့ပြန်ပိတ်လိုက်မယ်ပြန်ကျွန်တော်ရဲ့ဒီကွန်ပျူတာ data ဒီထဲမှာရှိတဲ့ဟာလေးတစ်ချက်တော့ကြည့်မယ်ပေါ့နော်ဒီမှာဒါဆိုရင် PDF to work ဆိုပြီးပြောင်းထားတဲ့စာအုပ်လေးပေါ့နော်ဒီကောင်လေးကိုကျွန်တော်ပြန်ဖွင့်ဖတ်ပြပါမယ်ဆော့ဆော့ view result ဆိုတာလောက်တဲ့အတွက်ချက်ချင်းဖွင့်လာတယ်ပေါ့နော်ဒီခုကတော့ဒီ export ထုတ်ထားတဲ့ file ကိုပြန်ပြီးတော့ဖွင့်ကြည့်ရပါပေါ့နော်အဲ့တော့ဘယ်လိုပဲလုပ်ပေါ့နော်ကျွန်တော်ဒီ US font နဲ့တတ်မှတ်ထားဖြစ်တဲ့အတွက်မြန်မာ font တွေကမမှန်တော့ဘူးပေါ့နော်ဒီ PDF file မှာဖွင့်ဖတ်ထားတဲ့ပုံစံရေးထားတဲ့ပုံစံအတိုင်းမဟုတ်တော့ဘူးအဲ့လိုကြီးဖြစ်သွားပါပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဒီ PDF ပုဂ္ဂိုလ်ဖတ်တဲ့အတိုင်းပဲဒီ work နဲ့လည်းဖတ်ချင်တယ်ဆိုရင်နောက်ထပ်ဒီထုတ် export ထုတ်တဲ့အချိန်လောက်ရမယ့်အချက်လေးပေါ့နော်အဲ့ဒါကိုပြန်ပြမယ်ပေါ့နော်ဒီခုဒီတိုင်းလေးပေါ့နော်ဒီဗမာ font နဲ့အင်္ဂလိပ် font တွေမှန်အောင်ပေါ့နော်အဲ့ပထမဆုံးကျွန်တော်တို့ဒီ file tab ထဲ export ထဲက Microsoft Word ထဲက Word document ကိုလာမယ်ပြီးဒီ setting ထဲမှာပေါ့နော် setting ထဲမှာကျွန်တော်တို့ကဒီ set language မှာကျွန်တော်တို့ဒီကွန်ပျူတာထဲမှာရှိတဲ့ font တွေကိုဗမာ font တွေကိုတွင်းမိမယ်လည်းဒီမှာမပေါ်လာဘူးအဲ့တော့ပေါ်အောင်လုပ်တတ်တဲ့လူရှင်လည်း comment မှာလုပ်လို့ရတဲ့အကြောင်းပြောတော့ပါအောင်ပထမဆုံးဒီအမှန်ချစ်ကိုဖြုတ်လိုက်မယ်ဒါဆိုရင်ဒီ set language ကိုကျွန်တော်တို့မတုံးတော့ပါဘူးပေါ့နော်ပြီးတော့ကျွန်တော် okay လုပ်လိုက်တယ်ဒါတော့ဒုတိယနီလန်းနဲ့ပြန် export ထုတ်မှာပေါ့ဒီ view result ဆိုတော့ချက်ချင်းဖွင့်ဖတ်တာကိုကျွန်တော်ပိတ်လိုက်ပါမယ်အဲ့တော့ချက်ချင်းမဖွင့်ဖတ်တော့ဘူးအဲ့တော့ save လုပ်လိုက်ပြီဒါဆိုရင်ကျွန်တော်တို့ဒီ export ထုတ်ပြီပေါ့နော် PDF စာအုပ်ကို Word အဖြစ်ပြောင်းပြီပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ပြီးသွားပြီပေါ့နော်ချက်ချင်းမဖွင့်ဖတ်ဘူးဆိုတော့ချက်ပေါက်လောက်ထားတဲ့အတွက်ကျွန်တော်တို့ဒီ export ထုတ်တဲ့လမ်းကြောင်းထဲကနေလာကြည့်ရမှာပေါ့နော်ဒါတော့ပထမတစ်ခါထုတ်ထားဒါဒုတိယတစ်ခါလောက်လိုက်တဲ့ကောင်လေးပေါ့နော်အဲ့တော့နာမည်ကတော့ဆော့ဆော့မူရင်းနာမည်အတိုင်းပဲရှိတယ်ဒီကောင်လေးကိုကျွန်တော်ဖွင့်လိုက်တယ်ပေါ့နော်ကဲဒီတစ်ခါမှာတော့ကျွန်တော်တို့ဒီ set language ကိုအတုံးမပြုတ်ထားဘူးဖြစ်တဲ့အတွက်ဒီမူရင်းစာရေးထားတဲ့အတိုင်းပဲမှာဗမာ font နဲ့အင်္ဂလိပ် font တွေတိတိကျကျမှန်သွားပြီပေါ့နော်အဲ့လိုမျိုးပေါ့နော်အဲ့ဒီ set language မှာကျွန်တော်တို့ရဲ့စာတွေဒါပါမယ်ဆိုရင်ဒီ PDF ဒီ Word အဖြစ်ပြောင်းသွားတဲ့အခါကျွန်တော်တို့ဒီစာကိုပြန်ပြင်လို့ရမယ်လို့ကျွန်တော်ထင်မိပါတယ်ဗောနော်အဲ့လိုမျိုးတော့တစ်ခါမှမစမ်းဘူးလေဗောနော်ဒီမှာတခုဒါဆိုရင်စာကိုပြင်ခြင်းနေဆိုရင်သူက
အုပ်စုလိုက်ကြီးဖြစ်နေတာပေါ့နော်တတိတခြားကြီးဖြစ်နေအဲ့လိုမျိုးကြီးပေါ့နော်ဒီဟာလဲဘယ်လိုရှိတယ်လဲပေါ့နော်ကျွန်တော်ထက်ကျွမ်းတဲ့လူတွေဒီဗီဒီယိုကြည့်မိတယ်ဆိုရင် comment အောက်မှာရေးပြီးတော့အကြံပြုသွားနိုင်ပါတယ်ကျွန်တော်တို့ဒီဗီဒီယိုတင်ဆက်သူကိုမျိုးဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုကတော့ PDF စာအုပ်ကို Microsoft Word စာအုပ်အဖြစ်ပြောင်းလဲတဲ့နည်းလမ်းလေးဖြစ်ပါတယ်လို့တင်ဆက်ရင်းနဲ့ဒီဗီဒီယိုဒီမှာပဲညီကုန်းချုပ်ပြရစီဗျာကျေးဇူးအများကြီးတင်ပါတယ်